ုံမြေဝင်ချင်းတွေရောက်နေပါပြီ။ဒါကြောင့်ဒီချင်းချင်းမြန်မာတက်မတော်ထဲမှာမြန်မာနိုင်ငံရဲ့တက်ပွဲထဲမှာရှိနေသေးတဲ့နော်ကျွန်တော်တို့တက်မှုတက်သားများကိုကျွန်တော်တို့လူတူကဒါအနူးအညွတ်ဒါထက်လောင်းပြီးတော့မြစ်တာရဲ့ခံပါတဲ့သတင်းစကားပါပါဆုံဆုံမြုပ်လာနေတဲ့မအားလာဆိုတဲ့တင်မောပြက်ကြီးပေါ်ကအမြန်ဆုံးသာခုံချကြပါတော့အမြန်ဆုံးသာပြည်သူရင်ဝင်ခိုလုံကြပါHi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ဒီနေ့24ရက်9လ2024ညပိုင်းသတင်းအနေနဲ့ပေါ့နော်ဒီဒေါက်တာတေဇာဆန်းကဒီမန်လေးမြို့ထဲကိုဘလို့ရောက်လာပြီးတော့ဆန္ဒပြသွားတာလဲဆိုတာကိုအံ့ဩနေတယ်ဒီကြော်မြင့်မြင့်ဗီဒီယိုရဲ့ဒီဒေါက်တာတေဇာဆန်းပေါ့နော်သူဘလို့မျိုးဝင်ရောက်လာလဲဆိုတာကိုသူပြောထားတဲ့ဗီဒီယိုဖိုင်လေးပေါ့နော်သူကိုယ်တိုင်ပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့သူ့ဗီဒီယိုဖိုင်ကိုမကြည့်ခင်မှာလာသတင်းလေးတစ်ချက်ကြည့်လာအောင်နော်အဲ့ဒါဘာပဲလဲဆိုတော့ AR တိုင်းကပြည်သူစစ်မှုထမ်းတင်းနှင်းဆင်းလာသူအချို့တိုက်ပွဲတွင်တည်ဆုံရင်ရော်ကျွင်းငွေ30%နဲ့အတူတဲ့ဇပင်လက်သေးခြေသေးများကိုမိသားစုဝင်များထံပေးပို့ဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲဒီပြည်သူ့စစ်မှုထမ်းတင်နှန်းတာအစ်တစ်ကိုပေါ့နော်စစ်မတိုက်ခိုင်းမှုဆိုပြီးမှအခုတော့ဒီမှာပေါ့နော်ခြေတန်းကိုပို့လိုက်တယ်ပေါ့နော်အခုမှတည်သွားတဲ့လူတွေအတွက်30%ရော်ကျွင်းပေးတဲ့ဟာတွေရှိတယ်ပေါ့နော်အဲ့ဒါအပြင်ကိုတည့်ရဲ့ဒီ dead body မရဘဲနဲ့ပေါ့နော်အခုဒီမှာသူတို့ပေးတာဆိုဘာလဲဆိုတော့ခြေသေးလက်သေးတွေစပင်တွေပဲပေးပြန်ပါလာတယ်ပေါ့နော်အဲ့တော့ဒါတွေတောင်မှအစ်စ်ဟုတ်လားတော့မသိဘူးနော်ဒီမှာရေးထားတော့တင်းနှန်းစင်တာနဲ့တဲ့ရခိုင်ကိုတင်းနှန်းစင်တာနဲ့တဲ့ရခိုင်ကိုစစ်မှုထမ်းဖို့လွတ်တဲ့အထက်ပါသွားတာတဲ့အဲ့ဒီမှာပဲသွားတာထောက်ပတ်ရော်ကြီးပေးတာဒီနေ့နဲ့ဆိုတပတ်လောက်ရှိပြီပေါ့နော်အလောင်းကတယ်မရတော့စပင်နဲ့ခြေသေးလက်သေးအိမ်ပို့လာတယ်တဲ့ပြီးတော့ရော်ကြီးကပေးခဲ့တယ်လို့ကြုံပြပြနေရှိဒေတာကန်တူက AR တိုင်းကိုပြောပါတယ်တဲ့အဲ့တော့အခြေအနေအဲ့လိုပေါ့နော်သူတို့ပထမဆုံးကတော့ခြေတန်းကိုမပို့ပါဘူးဘာညာဆိုရလိန်တလောက်ပေါ့နော်အခုကတော့ဒီမှာပို့ရတော့မှတကယ်ကြမ်းတမ်းနေတယ်ပေါ့နော်ရခိုင်နယ်ကိုပို့ထားတာတွေ့ရတယ်ပေါ့နော်အဲ့တော့သူတို့ရဲ့အပြောနဲ့အလုံးနဲ့မညီတာကတော့ဒါကတော့အားလုံးသိပြီးသားဖြစ်ပါတယ်နော်ဒီမှာတော့လောကတက်သေးတွေပါလာပြီအခုဆိုကြည့် dead body တောင်မရနိုင်တော့ဘဲနဲ့သပင်တို့ခြေသေးတို့လက်သေးတို့ပဲပြန်ပါလာတယ်ဆိုတော့အချိန်တော်တော်ဆိုးပါတယ်နော်ဒါတွေတော့မှသူ့ဟာလားဘသူဟာမှန်ဖြစ်မလဲတော့မသိဘူးနော်တိုက်ပွဲဖြစ်တဲ့အချိန်မှာသပင်တွေလက်သေးတွေခြေသေးတွေညက်တဲ့အချိန်ရှိပါဦးမလားမသိနော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ last year request စနစ်နဲ့အထက်က3နေမှာတိုက်ပွဲပြင်းထန်နေတာကြောင့်တော့ဒေသခံတွေပိတ်မိနေပြီး6ရှောင်မရပဲဖြစ်နေဆိုတဲ့သတင်းပဲဖြစ်ပါတယ်နော်အဲ့တော့လာရှုပ်မြို့မှာတိုက်ပွဲကတော်တော်လေးကိုပြင်းထန်နေတဲ့အနေအထားမှာရှိပါရဲ့နော်အမြင့်ဆုံးကိုရောက်ရှိနေပြီလို့ပြောပါရဲ့နော်တိုက်ပွဲအနေအထားအဲ့တော့ဒီမှာဘလို့ရေးထားလဲဆိုတော့မနေ့ကတည်းကအပြန်အလှန်ပစ်ကြတယ်တဲ့စစ်ဆောင်ဘုတ်ကငားချင်တော့ထွက်တဲ့ကားမရှိတော့ဘူးတဲ့အဲနတ်လန်ဘက်လဲတဲ့လန်ခီးအခြေအနေမဟန်မှုကြတယ်တဲ့ဒီမနေ့တိတော့အထွက်ရတယ်တဲ့မနေ့ကအလဲစမနေ့ကတည်းကစပိတ်မိနေကြတာဆိုပြောထားတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့လာရှုပ်မှာတော်တော်လေးကိုတိုက်ပွဲပြင်းထန်နေတဲ့အတွက်စစ်ဆောင်ဘုတော်မလဲတော့တဲ့အနေအထားဖြစ်နေပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့ဒီနေ့ကဒေါက်တာတီဇာဆန်းကမန်လေးမြို့ထဲကိုဝင်လာပြီးတော့ဆန္ဒပြတပ်ဖို့နေရိုက်သွားတယ်ပေါ့နော်မန်လေးကျုံနေတဲ့တကယ်နေရာကြီးတွေမှာပေါ့နော်အဲ့ဒါကိုဒီစစ်လော်ဘီဒီဘောမဖက်တွေကတော်တော်လေးအံ့ဩသွားတယ်ပေါ့နော်အဲ့ဒီပုံမှာကျော်မင်းမင်းကဘယ်လိုပြောထားလဲဆိုတော့ကျွန်တော်တခြားသွားကြည့်လာအောင်နော်တရားဆန်းကိစ္စပြဒါလည်းကျွန်တော်တုံးထည့်ပါတရားဆန်းကိစ္စကတော့ရည်ပြုံးစရာတော့ကောင်းတယ်အာတရားဆန်းဟာကျွန်တော်တို့တွေ့တွေ့ချင်းမှာတရားဆန်းမန်လေးမှာလာပြီးတော့ဆန္ဒပြตัวเนี่ยฮะตื่นดิฉันมาจนเลยฮะอตุอีล่ะไม่ติดดูอะยังอ้าวไม่เปลี่ยนเลยล่ะสัจจะตันเตยอะไรบ่จนตันเตยอะไรบ่เตยติติมะเนี่ยติติติแต่แม้นอกจนชิชิเล่นดิฮะบ่ตะเกวนทวาดาตะเกวนทวาดาอะกูเหรอตะเกวนทวาดาคาจรก้วยดาบ่เปียมันลีมาชิโลจอยตาวนชิโลก้วยดาก้วยดาชิดาแต่วนโลยาดาไม่ชะเลยเปียยะเลยมันลีอ่ะมันลีမျိုးวนเนี่ยวนบอกอ่ะเนี่ยบ่เหมือนกันชิอปอกนี่เจ๋มันลีอปอกมาวนเนี่ยปอกมาญาတော့ตัวတော်လာငါပဲလာလာရွာထဲကဖြတ်ထွက်ထွက်လမ်းကျွန်းညဝင်ဝင်လမ်းမကြီးကပဲလာလာဝင်လို့ရတယ်တဲ့ချက်ကဲနော်ဒီလိုမျိုးတကယ့်နာမည်ကြီးတော်လိုင်းသမားတယောက်တော့မန်လေးမျိုးထဲမှာအေးစစ်စစ်ဝင်ပြီးတပ်ပေါ်ကြီးရပြီးထွက်သွားတယ်ဆိုရင်ဒီမန်လေးမျိုးကိုတိမ့်မဲ့ UG အဖွဲ့တွေကဘလို့အခြေအနေရှိမလို့ဆိုတော့အားလုံးစစ်စားမနိုင်ပါဘူးနော်နှစ်ချက်ကရုပ်ဖြတ်လို့ရတယ်တေသဆက်ရုပ်ဖြတ်လို့ရတယ်ဘာလို့ဆိုတော့တေသဆက်ရုပ်ကိုခင်ဗျားကျွန်တော်ရိုးလေးပြောမယ်နော်မန်တလေးတစ်မျိုးလုံးမပြောနဲ့တနိုင်ကလုံးမှရှိရဲ့လုံချုံကြီးဂိတ်တွေရှိတယ်ရဲရဲတောင်းတဲ့ဂိတ်တွေရှိတယ်စစ်သားရဲတောင်းတဲ့ဂိတ်တွေရှိတယ်လုံးကြီးကြီးလေးရှိတယ်ဗျာကဲကားနဲ့တက်ဝင်လာမယ်အဲ့တေသဆက်ရုပ်ကိုမသိတဲ့ရဲတွေတပြုံကြီးပဲမသိတဲ့စစ်သားတွေတပုံကြီးပဲအဲ့တော့ဝင်လာတယ်တေသဆက်မလည်းမသိဘူးလွတ်ပေးလိုက်ပါပဲဟိုကောင်ကလည်းအသားလေးအုတ်တော်လေးဆောင်းတာခက်ခက်ကြီးဆောင်းမယ်ဒါမှမဟုတ်လေမာရှိတိုက်တာတခုပေါ့ဗျာသူ့ကိုသူ့ကိုရုတ်တရက်မသိအောင်လို့သူနည်းနည်းပုံဖြန့်ဖြတ်တာမယ်အဲ့အဲ့မှာကားဖြတ်သွားမယ်လုံးကြီးကြီးကတားမယ်စစ်မယ်ဘယ်သူတွေလဲဗာလဲညာမေးမယ်မြတ်မယ်အာစစ်လိုက်တယ်ဒီရှင်းရှင်းလေးအဲ့ချိန်မှာမှတ်ပုံနေဆိုမှတ်ပုံနေအတုထုတ်လို့ရတာပဲအဲ့တို့လာဝင်လို့ရတာပဲပြီးတော့ဘလို့မှခင်ဗျားဟိုရှင်းပြရင်အဲ့လုံချုံကြီးဂိတ်တွေမှာဘေကောင်တွေကတော့ဘေကောင်တွေကတော့ပြည်ပြေးတွေပါဖမ်းရမယ် list တွေပါဆိုပြီးတော့စာနေကတ်ထားတာမှမရှိတာမရှိတော့အဲ့လုံချုံကြီးတက်ဖို့ကမသိဘူးမမှတ်မိဘူးခင်ဗျာမျက်နှာတော်တော်နဲ့မမှတ်မိဘူးအဲ့တော့ပြောရပုံစံသူကိုယ်တိုင်ပဲစကိတ်ဂိတ်မှာထိုင်နေတယ်လို့နော်တေသဆန်းဝင်လာလဲအဲ့လုံချုံကြီးဖွဲ့တွေမသိဘူးဘယ်တော့ဘယ်ကဝင်သွားမှန်းတော့မသိဘူးဒါဆိုဘာဖြစ်လို့လဲဆိုတော့မသိနိုင်လို့မသိနိုင်လို့
ကျွန်တော်ပြောနေထားပါတော့ကျွန်တော်ပြောနေခုအဲကဲကဲကဲဟိုထားပါတော့ကဲကျွန်တော်တို့ပဲထားတနေရာကျွန်တော်တို့တွားတယ်ဟဲ့တချို့မသိဘူးမသိတာကျွန်တော်ပူကြိုက်တာမသိတော့ဘာလို့ပူကောင်းလဲအဲ့တချို့လူကြီးတက်ဖို့ဝင်နေရေးမသိဘူးမသိတာပူကြိုက်တယ်ကျွန်တော်တို့ဘာလို့ဆိုမသိတာပူကြိုက်တယ်သူမသိတဲ့အတွက်ကျွန်တော်တို့တွားလို့လာလို့ကောင်းတယ်ဒီစစ်တပ်ဘက်ကမသိမှာနော်ဒီပြည်သူကာကွယ်တပ်ဖွဲ့တော့သိရဲ့နော်မြင်တော့အဲ့ဒါရှော့ခိုင်းမယ်နော်ဆောအဲ့တော့တကယ်အဲ့တော့ကျွန်တော်တို့အဲ့လိုဆိုရင်တေသာဆန်းကိုလည်းမသိဘူးမသိလောက်ဘူးအဲ့တော့ဒီလုံချိုးတပ်ဖွဲ့ဝင်တွေရဲတွေစစ်သားတွေကတပ်ပုံကြီးတွေဒီလိုတားပြီးတယောက်ချင်းဒီလိုကြည့်နေရင်တော့အဲ့ဒါဖြစ်နေတယ်သိနေတယ်အဲ့လိုမဟုတ်ဘူးဆိုရင်တော့ဟိုကလည်းရုပ်ကလေးနည်းနည်းဖြစ်လာမယ်ပြီးရင်ရုပ်လေးနည်းနည်းဖြစ်လာပြီးရင်ဝင်တဲ့လမ်းကြောင်းကိုလည်းလမ်းကြောင်းကိုလည်းခုနကသူလုံချိုးရေးအားအပြော့ဆုံးလမ်းကြောင်းကိုရွေးရင်ရွေးမယ်စသဖြင့်ပေါ့ဒါအထက်လူတွေအတွင်းနဲ့တိတ်တိတ်ကြတာမန္တလေးရဲ့လူနဲ့အပြည့်လူကြိတ်ပြီးကြံပြီးတော့ထဲဝင်ပြီးတော့တမင်ကိုသူကဝါရဖြန့်ကိုဓာတ်ပုံရိုက်ကိုဝင်လာတာဝင်လာပြီးတော့ဓာတ်ပုံရိုက်ပြီးတော့ချက်ချင်းပြတ်ထွက်သွားတာပြန်ထွက်သွားပြီးမှပြန်တင်တာသိရတယ်လို့ဇူလိုင်15ရက်နေ့ရက်ဝင်သွားတာတဲ့ဇူလိုင်14 15ဝင်သွားတာလို့ကြားတယ်ခံမှန်းတာအဲ့လိုခံမှန်းကြတယ်ဆိုတော့ဝင်လာပြီးတော့ချက်ချင်းပြတ်ထွက်ဓာတ်ပုံရိုက်ပြီးလည်းပြန်ထွက်သွားတယ်ပြီးတော့အဲ့ပုံတွေရောက်အဝေးရောက်ပြီးလုံချိုးနေနေရာတော့မှသူကကွာဆိုပြီးကောက်တင်လိုက်တာကဲဒါကတော့နော်ဒေါက်တာတီဇာဆက်ဝင်သွားတာဟာ ਨੇ ပတ်သက်ပြီးသူတို့အရှက်ကွဲသွားတဲ့အဖြစ်စဉ်လေးပါနော်အဲ့တော့မန္တလေးလိုမြို့ကြီးထဲမှာတော့မှနော်အေးစစ်စစ်တကယ်နာမည်ကျော်ဒေါက်တာတီဇာဆန်းဆိုရင်အားလုံးသိပြီးသားပေါ့နော်တော်များလူများသိတဲ့လူတယောက်တော့မှအေးစစ်ဝင်ထွက်သွားလာနေတဲ့အခြေအနေသားဆိုတော့တခြား UG အဖွဲ့တွေကတော့ပြောမနေတော့ပေါ့နော်အဲ့တော့မန်လေးမျိုးအခြေအနေကတော့မနေ့ကလည်းတင်ပြခဲ့သလိုပါပဲနော်ဒီဘွေးနေမျိုးစစ်တင်ပြခဲ့သလိုပါပဲဖြက်လေးဖြက်ဆက်တင်နေပြီဆိုတော့တတိထားဖို့ဖြစ်ပါတယ်နော်ဟုတ်ပြီအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဒေါက်တာတီဇာဆန်းကိုအင်တာဗျူးမေးထားတဲ့အရာရှိတယ်ပေါ့နော်အဲ့တော့ဒေါက်တာတီဇာဆန်းဘယ်လိုမျိုးပေါ့နော်ဒီမန်လေးမျိုးထက်ဝင်လာခဲ့လဲဆိုတော့သူဖြေထားတဲ့ဗီဒီယိုလေးတစ်ချက်လောက်ကြည့်လာနော်ကူတဲ့ဟိုပဲလုံးလုံးရရကြီးဟုတ်ကဲ့အတော့ဗျာเนาะအတော့ဒီပြောရရင်တော့ကျွန်တော်တို့ကဟိုရန်သူကိုဟို short plus ရတော့မလို့ဘောเนาะကျွန်တော်တို့တော်တော်ကျွန်တော်ဒေါ်လာထက်လက်ဘူးအထင်ကြီးစရာမရှိဘူးเนาะဒီစေအုပ်စုဒီဒါပြောရရင်တော့ဟိုတကယ်ဗျာအောက်ခြေမှာဒီအထက်ဒီအစင်းစင်းအကျင့်ပြတ်ခြာစားနေတဲ့အဖွဲ့စည်းရန်ရရကြီးဖြစ်တယ်ဆိုတာလေကျွန်တော်တို့အားလုံးသိပါတယ်နောက်ပြီးသူတို့မှာလုံလောက်တဲ့လူစွမ်းအားအရင်မြစ်အုပ်ချုပ်ရေးစွမ်းကြီးเนาะအာဟိုစီယိုရေးစွမ်းရည်ဆိုတော့လုံးဝပြက်ပြားနေတဲ့အခွဲတီးကြီးပါအဲ့တော့မှန်တယ်ရန်ကုန်လိုမနက်လေးလိုမျိုးကြီးတွေပေါ်မှာတော့သူတို့ကဗျာဒါသူတို့တနက်တဖြားမှာရှိတဲ့အတွက်เนาะဒီတနက်မိုးဓာမိုးပြီးတော့လူတို့ကိုအကြောင်တရားထည့်ပြီးအုပ်ချုပ်နေတာပေါ့သို့တော့ကျွန်တော်တို့ပြည်သူနဲ့အတူဒီတော်လန်ရေးလှုပ်ရှားမှုလိုင်းတွေကမျိုးကြီးပြာကြီးတွေမှာလဲတာเนาะနေ့တင်မပြက်ရှိနေပါတယ်အဲ့တော့ကျွန်တော်တို့တော်လန်ရေးအတွက်လိုအပ်လာတဲ့အချိန်မှာကျွန်တော်เนาะလိုအပ်တဲ့သူကျွန်တော်တို့တာเนาะဒီဟိုလူတို့လှုပ်ရှားမှုလိုင်းတွေကပေါ်ဆောင်လို့ရပါအဲ့တော့ဟိုဒီလိုလုပ်တဲ့အခါမှာမှန်တာပေါ့เนาะဒီစွန့်လွတ်မှုတွေဒီစွန့်စားမှုတွေပေါ့ဗျာဒါတော့အနေနဲ့များရှိတာ under rage ယူရတော့တော်တော်လည်းပဲတော်တိုင်းရေးလုပ်နေတာပဲဒီတော်တိုင်းရေးဆိုတော့နည်းနည်းတော့ဒါ under rage ယူစွန့်စားပြီးတော့လောက်ရတဲ့ဟာတွေလည်းရှိတာပေါ့ဗျာတေချာတာကတော့ကျွန်တော်တို့ပြည်သူအားလုံးကနော်ဒီအခြေအနေကိုသဘောပေါက်ပြီးသားငါတို့ကိုယ်တိုင်ပါဝင်ငါတို့ကိုယ်တိုင်ရုံးကန်ပြီးတော့ဒီတွေဦးတော်တိုင်းရေးကြီးရဲ့ဟာဒီအဆုံးသက်တိုက်ပွဲကိုလူတို့အားနဲ့ကိုထူကိုထနော်ကိုခွန်ကိုကနဲ့ဖော်ဆောင်မယ်ဆိုတော့ကျွန်တော်တို့ဟလာမန်လီပြည်သူတွေအပါအဝင်တိုင်းနိုင်ငံလုံးပြည်သူတွေကကောင်းကောင်းကြီးသဘောပေါက်နေပြီဆိုတာကိုလည်းကျွန်တော်ရဲ့ဒါနော်မြန်မာကိုယ်တွေအတွေ့အကြုံကနေသင်လဲကျွန်တော်တရားနေပြပြလို့ပါတယ်ခင်ဗျဟုတ်ကဲ့စစ်ရေးဆိုတာတော့ကျွန်တော်တို့နဲ့တော့ငနေအလန်းဝေးတာပေါ့သို့တော့ဒါတော်လန်ပြည်သူတို့အနေနဲ့ပြောရမယ်ဆိုရင်ဒါနော်အင်မတန်ထင်ရှားပေါ်လင်ပါတယ်စစ်ရေးဘက်ကဖြစ်ပေါ်တိုးတက်မှုတွေရပေါ့ဗျာတကယ်တော့မန်လေးဒေသလို့မန်လေးမြို့တို့နေပြည်တော်တို့ရန်ကုန်တို့ဆိုတော့ရန်သူရဲ့ဟိုနောက်ဆုံးခံကြုတ်တွေပါခံစစ်စည်းဒေသတွေပါနော်ပထဝီသဘောအရပဲကြည့်ကြည့်နော်နိုင်ငံရေးစီးပွားရေးရကြည့်ကြည့်မယ်ဆိုရင်ဒီဒေသတွေဒီမန္တလေးတိုင်းမန်လေးဒေသလို့ခါမျိုးဒီဟိုမြန်မာနိုင်ငံရဲ့ဟိုအသေးနှလုံးနေရဗဟိုချက်နေရတယ်ဆိုတာပြောကြတာပေါ့မြန်မာပြည်အလဲပိုင်းเนาะအဲ့တော့ဘယ်လိုနေရာတွေမှာတော့အခုဗျာမန်လေးနဲ့ဒါเนาะကိုနေရကျွန်တော်တို့တင်းလို့ရတယ်ဆိုတော့စင်ကူးမျိုးနဲ့ဆိုတာဒီမန်လေးနဲ့ဟိုပြောရရင်เนาะဟိုခဏလေးပြသွားရတာဗျာเนาะမိုင်းအားဖြင့်ဆိုမိုင်း50ပေါ့လမ်းကြီးတစ်ပြောင်းနဲ့အခုကျွန်တော်တို့เนาะ PDF တွေเนาะဤရကိုပူပေါင်းတက်တည်းရဒီတစ်စကန်ပြီးတစ်စကန်တင်းနေတယ်ဆိုတော့မရေယာဆိုတာကလေမန်လေးနဲ့เนาะမျိုးချင်းဆက်နေတာပေါ့ဗျာเนาะအဲ့တော့ဟိုမိုင်း15မိုင်းမိုင်း20ဆိုတဲ့အတွင်းမှာကျွန်တော်တို့ရဲ့တော်လန်စစ်ကြီးကကြောက်နေတာเนาะအဲ့တော့ကျွန်တော်တို့ပြည်သူတွေအားလုံးကလည်းဒီသတင်းစကားတွေကြားရတွေ့ရမြင်ရတဲ့ခါမြင်အင်မတန်မှအားတက်တယ်ပေါ့ဗျာအားတက်တယ်ပေါ့လားတူပဲနောက်တစ်ခုကျွန်တော်တို့ကအသင့်ဖြစ်နေတယ်ဗျာအသင့်ဖြစ်နေတယ်ငါတို့ပြည်သူတွေဒီဒေါ်လာရေးအတွက်အဆုံးသက်တိုက်ဖို့အတွက်ဘယ်လိုပါဖို့သူလဲလဲဘယ်သူပါကြမလဲလူတို့တရက်လုံးကအထွေထွေเนาะအာနာဖီဆန်လှုပ်ရှားမှုတိုင်းနေတဲ့အတူတူเนาะကျွန်တော်တို့ပြောတဲ့အခြေခံအကြဆုံးကိုယ့်အိမ်ထဲမှာကိုနေပြီးတော့ဒေါ်လာရေးလုံးလို့ရတယ်ဆိုတော့ boycott လှုပ်ရှားမှုတွေ social punishment လှုပ်ရှားမှုဒီဘူးတပိတ်တွေပေါ့ဗျာเนาะစေအုပ်စုကိုလက်မခံဘူးတိမဲမပြူဘူးအပတ်သက်မလုပ်ဘူးဟာလားအခွန်အခမပေးဆောင်ဘူးဖက်စစ်တပ်ပိုင်တဲ့ကုန်စည်တွေဝန်ဆောင်မှုတွေအာမပေးဘူးမဝယ်ယူဘူးဆိုတော့တော့အခြေခံအကြသုံးဒီလှုပ်ရှားမှုတွေမှဒီလိုအပ်လာတဲ့အချိန်မှာလိုအပ်လာတဲ့အလျောက်လူတို့ရဲ့အထွေထွေနော်ပါဝင်နော်အုံကြွတော်လန်မှုတွေနဲ့ဓာတို့နော်လုံပြမှာလေအဆုံးသက်တိုက်ပွဲကိုပေါ်ဆောင်မယ်ဆိုတော့အတိရလည်းနော်ရှိနေတယ်အလားတူပဲနော်စည်ရင်းနည်းနဲ့
ကိုမျိုးကိုနေကိုရောက်လာမယ်တော်လန်ဒီအဖွဲ့တွေကိုလည်းပြည်သူလူထုအနေနဲ့တာတောင်းတပြပြเนาะကြိုးစိုးနေတယ်မျော်လင့်เนาะကျွန်တော်တို့ဒါနေတဲ့ဆောင်းလန်းနေတဲ့အချင်းလို့ကျွန်တော်ကပြောချင်ပါတယ်ခင်ဗျာဟိုပြောရရင်ဗျာဟိုဒီအခုမြန်မာနိုင်ငံရဲ့ဒီပြဿနာတွေအားလုံးအခုเนาะကျွန်တော်တို့အားလုံးကဒီလူတယောက်ဒီလူတစ်ဖွဲ့အာနာယူတာကနေအသိဉာဏ်မရှိတာကနေစလာတဲ့ကိစ္စတွေပဲဗျာဟုတ်တယ်သူအနာယူတယ်ဗျာနော်ဘလို့အရက်သားသားပြန်တမတာယူယူတယ်ပေါ့ဗျာအဲ့တော့ဟာလာနော်စကားဆဆိုပြီးတော့နော်ဗါလဲနော်ဒီအုတ်ချုပ်ရေးဖွဲ့ဖွဲ့တယ်ဥခရစကားနောက်ခါတက်မှာလဲဦးတီချုပ်နောက်ဗါလဲအိမ်ဆောင်အစိုးရဆိုလားခြံဆောင်အစိုးရဆိုလားဆိုပြီးတော့ဝန်ကြီးချုပ်ဆိုပြီးတော့လဲသူ့ကိုသူဒါဝင်ပေးလိုက်ဗျာအခုနောက်ဆုံးခါယာယီတမတာနေမှာသူ့ကိုနောက်ထပ်ယာယီတမတာဒါဝင်လုပ်တယ်သူဖြစ်ပြန်နော်အဲ့တော့တော်တော်ဟိုပြောရင်ပေါ့ဗျာဒီလူတစ်ဖွဲ့အတွက်ဒီလူတစ်ယောက်ကြောင့်အခုကြည့်ပါမြန်မာတက်မတော်ကြီးဘလို့ပြစ်သွားပြီလဲဂုံတိတ်ခါဘလောက်ထိကြဆင်းသွားပြီလဲမြန်မာနိုင်ငံရဲ့တက်ဖွဲ့နိုင်ငံဝန်ထမ်းတွေဘလောက်ထိထိခိုက်နေတာနော်ဆိုရှင်သွားပြီလေဒါတွေအားလုံးကိုကျွန်တော်တို့ပြန်လဲစင်ကျင်သုံးသက်ကြည့်ကြရအောင်နော်ပြောချင်တာကမြန်မာတက်မတော်ရဲ့ရန်သူပါလေဒီမအားလာပဲစကားစပဲမြန်မာနိုင်ငံရဲ့တက်ဖွဲ့တကယ်ရန်သူအစစ်မှန်ကမအားလာစကားစပဲ PDF မဟုတ်ဘူးနော်ပြည်သူမဟုတ်ဘူးရန်သူကအခုမြန်မာတက်မတော်အခုလိုပုံတိတ်ခါကြောက်ထဲထိုးကြသွားအောင်နော်ပြည်သူချင်ဘက်ဖြစ်အောင်လောက်သွားတာမစိုးတော့ဟာဒီမအားလာစကားစစစ်ဘိုးချုပ်ဇိုးတွေပဲနော်အဲ့တော့ကျွန်တော်တို့ဒီအခြေအနေဒီပြောရရင်မအားလာစကားစရဲ့နောက်ဆုံးအခြေအနေလို့ရောက်နေပါပြီနောက်ဆုံးအခြေအနေပါနောက်ဆုံးအခြေအနေနော်နိုင်ငံတကာလည်းလက်မခံတော့ချင်ပဲဖြစ်နေပြီဗျဒင်းတို့ကိုယ်တိုင်လည်းသူတို့ရဲ့အာသာချက်လို့ပြောနေတဲ့စည်ရေးစရာမှာတောင်းမှာအခုမန္တလေးမြို့ရဲ့နော်အနီတောင်ကြီးကိုစည်ရေးတိုက်ပွဲတွေရောက်နေပြီပြည်သူလူထုတရားတော်လည်းလုံးဝလက်မခံထွေထွေအာဏာပြည်သက်ဆန့်ကျင်ကြမှာပဲအဲ့ဒါလို့အခြေအနေမှာပြောရရင်တော့မအားလာရဲ့ဏိကုံးနေဝင်ချင်းတွေရောက်နေပါပြီဒါကြောင့်ဒီအခြေအနေမြန်မာတက်မတော်ထဲမှာမြန်မာနိုင်ငံရဲ့တက်ပွဲထဲမှာရှိနေသေးတဲ့နော်ကျွန်တော်တို့တက်မှုတက်သားများကိုလည်းကျွန်တော်တို့လူထုကဒါအနူးအညွတ်ဒါထက်လောင်းပြီးတော့မြစ်တာရဲ့ခံပါတယ်သတင်းစကားပါပါဆုံးဆုံးမြုပ်လာနေတဲ့မအားလာဆိုတဲ့တင်မောပြက်ကြီးပေါ်ကအမြန်ဆုံးသာခုံချကြပါတော့အမြန်ဆုံးသာပြည်သူရင်ဝင်ခိုလုံကြပါအမြန်ဆုံးသာဖက်စစ်တက်ကိုဆုံးခွာကြပါအချိန်မနှောင်းခင်မှာကျွန်တော်တို့ပြည်သူနဲ့ပူးပေါင်းလာမယ်ဆိုရင်တော့နော်ကိုရဲဘော်တို့ရဲ့ဂုံတိတ်ခါအသက်အိုးရင်စီးစိမ်နော်ဒါကာကွယ်ဆောက်ရှောက်ပြည်သားဖြစ်သွားပါလိမ့်မယ်လို့ပဲကျွန်တော်အနေနဲ့ပြောချင်ပါတယ်ဟုတ်ကဲ့ဒါကတော့ဒေါက်တာတေဆာဆန်းရဲ့ဗီဒီယိုလေးဖြစ်ပါရဲ့နော်အဲ့တော့သူပြောသလိုပါပဲနော်ဒီပြည်သူရဲတွေရဲ့ရန်သူဟာလေမအားလာပါပဲเนาะဒီစစ်တပ်တွေရဲ့ဒီရန်သူဟာလည်းအခုချိန်ဆိုမအားလာပါပဲเนาะဘာလို့ဆိုတော့သူရဲ့အာနာယူတာနဲ့သူရဲ့တမရယူယူတဲ့စိတ်ကူးကြောင့်ပေါ့เนาะအားလုံးကပျက်စီးရတာပေါ့เนาะအဲ့တော့အားလုံးရန်သူဟာတကယ်တော့အခုချိန်မှာဘုံဘွင်းရှင်းရှင်းကြီးပေါ်လင်းလာပါပဲเนาะအားလုံးရန်သူဟာမအားလာဖြစ်တယ်ဆိုတာကိုအားလုံးလည်းအခုချိန်မှာတွေ့မြင်နိုင်ပေါ့เนาะအဲ့တော့ကုတီဇာဆန်းပြောသလိုပါပဲเนาะဒီအခုချိန်မှာအားလုံးကတိုင်တိုင်ပင်ပင်နဲ့ညှိနှိုင်းပြီးတော့လုပ်မယ်ဆိုရင်တွေ့မြင်မကြဘဲနဲ့တိုင်းပြည်ကိုအမြန်ဆုံးကယ်တင်တဲ့နီလန်လေးဖြစ်တယ်ဆိုတာကိုပြောရင်းနေပေါ့เนาะဗီဒီယိုလေးကဒီလောက်ပါပဲစာဆုံးကြည့်ပြီးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ